Hello, alumni Minglaba, MITDC, Kumeneza, Nibio, Chuzubare, Nama, who will be the Maro, come and British into Kuolubia with the Mapipare, and his own who would just see the town as a Google in the Nibio Pulai Bame. Pulai solution of finding a Nibio Pongi Doi Bame, five and Nibio, open, give a voice, so you know, control O, Nibio Yabare. Nearly my me, you may only look a little bit. Open on Navy Labour. Only I was so not the bully or you know. Quite doing a sight you like by me. Quite do must sit for so you are. Sight you like by me. So we dodge and not the. ແລະກະດີຖ້າບໍ່ຍອມເມສເລຊັນໄປບາແມ່ເມສເລຊັນໂອຕະຫຼອດໄປໄລບາແມ່ບິລູຊັນເນາະໂອເຄໂອເນໄປໄລບາເນບິດາຊັນຍັງຄອນໂທຈິນເນລີຍາປွားໄລບາແມ່ດີບໍອີ່ຫຍັງຊົງຄໍດູລີເນໄຊຊູບາແມ່ ဘူဒါရှင်တော့အနောက်ခောက်ပြီးလိုက်ပါခောက်ဘူဒါရှင်ကွန်ထရိုးဂျင်နယ်လေးရပွားမယ်ပွားပြီးတော့ရှင်မူဒူလေးနဲ့ဒီဘက်ကိုယူလာပါမယ်ယူလာပြီးတော့ညာလေးမှာချတာပေးလိုက်မယ်ကားလေးရအောက်ကိုချပေးလိုက်ပါမယ် ပြီးတော့ဒီကားလေးကို Tidak kama, sih biar ada ibu bapa saya mulu bau di lumbu tahu lihat ni kan biar tidak yang baru.
ပြီးတော့ဒီလေပုံစံမျိုးလေးရလိုက်ပြီဆိုလို့ရှိရင်တော့အမှန်လေးကိုချစ်ပစ်လိုက်ပါဆက်ပြီးတော့ရင်ဒီလေရဒူးကိုဆက်လက်မှတ်မယ်မှတ်ပြီးတော့ရှိရင်တော့ညမှာမဂနက်တစ်လက်စွပ်လူလို့ယူပါမယ်ဒီလာပြီးတော့ဒီညာလေးကနေပြီးတော့မီးလိုချင်တဲ့မလိုချင်တဲ့အပိုင်းလေးကိုဖြတ်ထုတ်ပါမယ် ကိုလိုချင်တဲ့နေရာနေထားလေးကိုဆက်တာပြီးတော့ဆိုရင်တော့အမှန်လေးကိုချစ်ပစ်လိုက်ပါပြီးလို့ရှိရင်တော့ဒီကားလေးရလေးမှာကားလေးရမုံမင်းဒီဘက်ကောင်လေးရလေးမှာဆက်လက်မှတ်ပြီးတော့လက်စွပ်တူးလေးကိုယူလာပါမယ်ယူလာပြီးတော့ ကိုလိုချင်တဲ့နေရာပွားလိုက်ပါမယ်ပွားပြီးတော့ရှင်တော့ကွန်ထရိုးအဲဆိုပြီးတော့မြို့ချပြီးတော့ရှင်โอเคကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင်တော့ office လေးကိုနည်းနည်းရှင်းပြီးလိုက်ပါမယ်ဟွန်းရီနဲ့ပေါ်နက်တင်လိုက်မယ် ဒီမှာရှိရင်တော့ညာလေးမှာပက်ဒူလေးကိုယူပါမယ်ပက်ဒူလေးကိုယူမယ်ယူပြီးတော့ဒီပုံစံလေးကိုယူမယ်။ space မှာအမှန်ချစ်ကိုဖြုတ်ထားပေးရပါမယ်။ ဒီနေ့ဘက်ပုံစံလေးကိုယူပြီးတော့ရှင်တော့ကားလေးရလေးကိုဆက်လက်ပေးပါမယ်။ဘိန်းနာလေးဒီမှာချွန်လေးပင်နေတဲ့အတိုင်းပဲနည်းနည်းလေးစီလိုက်လုပ်ပေးလိုက်ပါမယ်။ Thank you.
ပြောလို့ပြီးသားရေးဆိုရင်တော့ကာလာဘောက်စီကိုလာပြီးတော့ကာလာကိုအနေအောင်လေးနည်းနည်းထည့်လိုက်ပါမယ်ပြီးလို့ရှိရင်တော့โอเคကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင်ညာလေးမှာနော်မယ်ကိုထားတာပြရပါမယ် มานี่นะดิไลน์น่ะไปไล่ไปมั้ยเนี่ยปุ๊กเลยลงไปได้สิเนี่ยเลียตัวนี้โกคอนโทรลจินเนี่ยเลียแทบปั๊วไล่ไปมั้ย ပါပြီးတော့ရှင်တော့ဖီတာဖီတာတွေကနေပြီးတော့ဘလားဆိုပြီးတော့မိုရှင်ဘလားနေလောက်ပါမယ်ပြီးလို့ရှင်တော့โอเคကိုနှိပ်ပြီးလိုက်ပါ အဲ့တခုအနေနဲ့ကားလျာလေးကိုဆက်လက်ပေးမယ်ပြီးပြီးတော့ရှင်တော့ဖီတာဖီတာလေးကနေပြီးတော့ဘလားဆိုပြီးတော့မိုရှင်ဘလားနဲ့ထပ်လုပ်ပါမယ်ဒီမှာတော့ distance ကို 9 လောက်ထားလိုက်ပါမယ်ထားပြီးတော့ရှင်တော့โอเคကို နှိပ်ပြီးလိုက်ပါ လောက်ပြီးတော့ရှင်တော့ဒီလိုပုံစံမျိုးလေးဒီလိုပုံစံလေးပြန်ဖြစ်သွားပါတယ်ဖြစ်ပြီးတော့ရှင်တော့ဒီပုံလေးကိုမိကဒီလိုတင်ထားမယ်ဆိုရင်တော့ file ကနေ ပြီးတော့ save as keyboard ဆိုရင်တော့ control shift s ကိုနှိပ်ပြီးလို့ရပါတယ် save on your computer ဆိုပြီးတော့ဒီနေရာလေးမှာစာရေးပါမယ် manipulation ဆိုပြီးရေးလိုက်ပါမယ်ရေးပြီးတော့ရှင်တော့ညာလေးမှာဒီဘက်ဒီပုံလေးကိုပြန်ပြီးတော့ပြင်ရှင်သေးရဆိုရင်တော့ PSC ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ဒီဘက်ဖိုင်လေးနဲ့တင်ပြလိုက်ပါမယ်ပြီးတော့ရှင်တော့ save ကိုနှိပ်လိုက်ပါ quality မှာကြတော့မြန်ဆက်နေဖြစ်နေရမှာပဲဘီလို့ရှင်တော့โอเคကိုနှိပ်ပြီးလိုက်ပါဒီလိုမျိုးကမ်းမြန်လိုပြီးရှင်လုပ်တဲ့ပုံစံလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်